အခြေမှာပဲဖြစ်ဖြစ်အိမ်တော်ကြီးမှာပဲဖြစ်ဖြစ်တော်တော်များများကအစဉ်ပြေတဲ့အရာလေးတွေကိုပဲ highlight လုပ်ပြီးတော့ခြားပြကြတယ်ဟုတ်တယ်ဟုတ်ဒီလိုပဲကိုကအယောင်ဝယ်တွေလောက်ကင်နေတယ်အစီပွားရေးတွေလောက်ကင်နေတယ်ဆိုလို့ရှိရင်လေသူများတွေအစဉ်ပြေတာမြင်ကြမှာပေါ့အော် तू ကတော့ကားကြီးဝယ်လိုက်ပြန်ပြီအဲ तू ကနိုင်ငံခြားခီးစဉ်ထွက်လိုက်ပြန်ပြီအ तू ကတော့ခြံတွေဝယ်လိုက်ပြန်ပြီ तू ကတော့ယတနာတွေဝယ်လိုက်ပြန်ပြီဟာ तू ကတော့ရောင်းရည်အများကြီးကောင်းနေတာပဲနော်ဟုတ်ပြီနော်ဒါဆိုလို့ရှင်ကိုမြင်တာကသူတို့ကောင်းမွန်တဲ့အရာတွေကိုချပြကြတာသူတို့ရဲ့နောက်ွယ်မှာမရောက်ရတဲ့နေရက်တွေအများကြီးရှိရယ်ကတ်စတမာတွေနဲ့အဆင်မပြေတဲ့နေရက်တွေအများကြီးရှိရယ်ကိုယ့်ရဲ့အိမ်တော်ဘက်ကတစ်ဖက်ကိုယ့်ရဲ့ကလေးကတစ်ဖက်ကိုယ့်ရဲ့မိသားစုတချို့ပြောပြလို့မရရှုပ်ထွေးနေတဲ့ပြဿနာတွေကိုချမပြဘဲနဲ့သူတို့ရဲ့ဒီအတာချက်ပြီးပေါ့နော်အဲသူတို့ဒီအလုပ်ကိုလုပ်တဲ့အတွက်ပိုလှလာတယ်အဲပိုပြီးတော့အဆင်တွေပြေးလာတယ်ပိုပြီးတော့ဝင်ငွေတွေကောင်းလာတယ်ပိုပြီးတော့ခီးတွေထွက်နိုင်တယ်အဲပိုပြီးတော့သုံးနိုင်တယ်ဒီလိုမျိုးအရာတွေကိုပဲ highlight ချပြကြတယ်အဲ့တော့ကိုကသိရမယ့်အရာတစ်ခုကရုပ်ရှင်ဇာတ်ကားတစ်ခုမှဆိုလို့ရှိရင်လေနောက်ွယ်မှာ behind the scene တွေအများကြီးရှိရဲ့ကိုမပြတဲ့ scene တွေအများကြီးရှိရဲ့ဒါလို့ပဲဘဝမှာလေသူတို့ရောင်းကောင်းနေပါတယ်ဆိုတော့သူရဲ့နောက်မှာလဲသူတို့ချမပြတဲ့အရာတွေအများကြီးရှိရဲ့အဲ့တော့ကိုကရောင်းမကောင်းသေးဘူးဆိုလို့ရှိရင်စိတ်တက်ကြစရာမလိုဘာလို့ကမှလဲတည်ယူရမှာဟုတ်ပြီဒါဆိုရင်သူတို့တချို့ကကြတော့အမြင်ကတ်တယ်ပေါ့နော်အာကြွားလိုက်တာအရင်ကြွားတာပဲသူတို့ဒီကားတွေရိုက်ပြတယ်အိမ်တွေရိုက်ပြတယ်ခီးစင်တွေထွက်ပြတယ်ဆိုတာကကြွားပြတယ်ဆိုတာကတနည်းတစ်ပုံအားဖြင့်လဲမှန်တယ်လို့အဲ့ဒါက marketing ပညာကိုအသုံးချနေခြင်းသာဖြစ်တယ်။ Okay ရောင်းမကောင်းလို့ငိုရတာကြီးပဲတစ်ချိန်လုံးရိုက်ပြနေဘယ်သူကကိုနဲ့လာပြီးတော့လက်တွဲတော့မှာလဲဘယ်သူကကိုကိုပစ္စည်းရောင်းတော့မှာလဲဟုတ်တယ်မလားဒီအတွက်ကိုငိုနေရပြီရှိအောင်တော့မြေကြီးတုတ်တယ်လှန်လှပပဓာတ်ပုံရိုက်တယ်အကိုရဲ့ယောက်ျားဘလို့ sporting ပေးတဲ့အကြောင်းကိုကဘလို့ဒီအောင်မြင်တဲ့ကြောင်ဘလို့ဒီဟာပြုတဲ့အကြောင်ဒီလိုမျိုးကိုပဲပြတဲ့အခါမှာအားကြရဲဝင်ရောက်ပြီးတော့သူတို့ရှိရကိုစလေတွေယူကြတယ်သူတို့ရှိရအားပေးကြတယ်ဟုတ်တယ်နော်တငုံငုံတယိုယိုဖြစ်နေတဲ့သူရှိရဘယ်သူမှအားမပေးခြင်းအဲ့တော့ကိုသိရမယ့်အရာတစ်ခုကတိချဲ့ဗီဒီယိုလေးကိုစစ်စစ်ဆက်ဆက်တိတိချာချာအာယုံဆိုင်ပြီးနားထောင်လေဆိုရင်တော့အရန်လမ်းပွင့်သွားမယ်ဆိုတော့တိချဲ့ယုံကြည်ရဲ့ Okay ငါဖြစ်နေတဲ့အရာနဲ့အခုတိုက်ဆိုင်နေပြီဒီတော့ငါဘဝမှာဘယ်လိုကောင်းတဲ့အရာတွေကို highlight လုပ်ပြီးတော့ပိုကောင်းတဲ့အရာတွေကိုစွဲငင်ဖို့အတွက်စတင်အသုံးချရတော့မယ်ဆိုတာကိုသိလောက်ပြီလို့ထင်ပါရယ်အကဲကြီးမိမိရဲ့ဘဝမှာဝင်ဝင်လေးများစွာဝင်ချင်တာပဲဖြစ်ဖြစ်ဘဝမှာအဆင်ပြေစိတ်ချမ်းသာချင်တာပဲဖြစ်ဖြစ်လိုချင်နေဆိုလို့ရှိရင်တော့ဒီချက် Abundance Coach Page ပါတင်ပြထားပါရှင့်အားလုံးကိုကျေးဇူးတင်ပါတယ်